ျွန်တော်ဒီနေ့ vintage အထည်တန်တန်လေးတွေရှိတဲ့နေရာကိုတွားနေတာပဲဖြစ်ပါတယ်။အဲ့ဒီနေရာကတော့ကြီးမြင့်တိုင်းလဟာပြင်ဈေးမှာရှိတဲ့ဒီအဆင်းမြင့်ဘေးဒုတ်တန်းကြီးပဲဖြစ်ပါတယ်။အဲ့ဒီနေရာမှာ brand အစုံရှိတယ်။ဈေးနှုန်းကလည်း 9,000 8,000 အလောက်ပဲရှိပါတယ်။ရွေးတန်းရွေးတက်သလိုအထည်ကောင်းကောင်းလေးတွေအများကြီးရပါတယ်။အဲ့ဒီနေရာကဒီကနားလန်းကနေလာမယ်ဆိုလို့ရှိရင်ဒီဈေးကြီးလန်းနဲ့ချိုးလိုက်တာနဲ့အလဲလောက်မှရှိပါတယ်။အခုဈေးကြီးလမ်းနဲ့ဝင်လာတာဖြစ်ပါတယ်လမ်းလယ်လောက်ရောက်တော့ဘယ်ဘက်ချက်မှာခေါင်းမိုးအပြာရောင်နဲ့ကြီးမြင့်နိုင်လဟာပြင်စီအစင်းမြင့်ဘေးဒုတ်တန်းဆိုတဲ့ဆိုင်မိုးအကြီးတက်ထားပါတယ်အဲ့ဒီနေရာကိုသွားမှဖြစ်ပါတယ်ကြီးမြင့်နိုင်အစင်းမြင့်ဘေးဒုတ်တန်းဆိုတဲ့အဆောက်အဦရဲ့အောက်မှာဘိမုတ်ဆိုင်လေးတစ်ဆိုင်ရှိပါတယ်အဲ့ဘိမုတ်ကအရန်စားလို့ကောင်းပါတယ်အဲ့ဒီနာကိုရောက်မယ်ဆိုလို့ရှိရင်အဲ့ဘိမုတ်ကိုဝယ်စားကြည့်ပါတစ်ချက်ကို600ပဲပေးရပါတယ်ဘိမုတ်က600ပြတယ်အခုကျွန်တော်ဆိုင်နေရှိတဲ့ဒီဘေဒိုနန်းကိုတွားကြည့်မှဖြစ်ပါတယ်။ဥပစာတွေကတော့ဈေးနှုန်းကဖြစ်တော့9500လောက်ပဲရှိပါတယ်။ဘောင်းမီဆိုရင်တော့8500နဲ့1000ကျွဲလောက်ထိရှိပါတယ်။ဒီ brand တွေဖြစ်တဲ့ဒီ Zara လို့ Gap လို့ Uniqlo လို့ Levi's လို့ဆိုရင်တော့1000ကျွဲလောက်နဲ့ရောင်းပါတယ်။အဝိစားလေးတွေကတော့ကိုရွေးတက်ရွေးတက်သလိုအထည်ကောင်းကောင်းတော့ရပါတယ်ရွေးတက်ဖို့ပဲလိုပါတယ်ဆိုင်လေးကတော့အကုန်လုံးအများကြီးပါဒီဆိုင်နဲ့ဒီဆိုင်ကလည်းဈေးကတူပါတယ်ဒီဆိုင်ကဈေးများတယ်ဒီဆိုင်ကဈေးနည်းတယ်ဆိုတော့မရှိပါဘူးဈေးတွေကတော့သူတသမတ်ထဲသတ်မှတ်ထားတဲ့နဲ့တူပါတယ်စနေတနင်္ဂနွေပေးရဆိုလို့ရှင်တို့ကဒီအထုပ်အသစ်ဖောက်တယ်လို့လည်းပြောတယ်ပေါ့နော်အဲ့ဒီနေ့မှသွားဝယ်ရင်တော့အထည်အသင့်လေးပိုးရတယ်ပေါ့နော်ကလေးဝယ်ချင်တယ်ဆိုရင်တော့စနေတနင်္ဂနွေလေးသွားဝယ်ကြည့်ပါတချို့အင်ဂျီရေဘောင်းမီဆိုလို့ရှိရင်ဒစိမ့်တောင်မှမဖြူရသေးတဲ့အထည်လေးလည်းရှိပါတယ်အဲ့လိုအထည်လေးကတော့ရှားတော့ရှားတယ်ပေါ့နော်ကျွန်တော်ကတော့အဲ့လိုမျိုးဒစိမ့်မဖြူရသေးဘူးအထည်လေးရလည်းတန့်တယ်ဆိုရင်တော့ကျွန်တော်ကတော့ဝယ်လာပါတယ်စီးလေးများများမသုံးချင်ဘူးဒီလို branded လေးတွေလည်းလိုချင်တယ်အဲဒီ1000အောင်းနဲ့ပတ်စံ1000အောင်းနဲ့ရနိုင်မဲ့နေရာလေးကတော့ဒီနေရာလေးမှာပဲရှိပါတယ်ဒီနေရာလေးကိုတစ်ခေါက်လောက်တော့လာကြည့်ကြည့်ပါ